ကဘာပေါ်မှာဆိုရင်တော့ရှင်နေတတော်ကောင်းနေတတော်ကောင်းနေရှင်နေတတော်အစရှိသဖြင့်တိရစ္ဆာန်အမျိုးပေါင်းများစွာရှိကြပါသည်လူပဲဖြစ်စေတိရစ္ဆာန်ပဲဖြစ်ပါစေတည့်ရက်နှစ်ရက်လောက်ကတော့အစာမစားပဲနေနိုင်ကြပါသည်ဒါပေမဲ့တချို့တတော်တွေကတော့အစာမစားပဲရက်ပေါင်းများစွာနေနိုင်ကြပါသည်ဒါပေမဲ့လေတချို့သောတိရစ္ဆာန်တွေကတော့သူတို့ရဲ့ဇီဝဖြစ်စဉ်တွေကြောင့်နှစ်ပေါင်း30လောက်အထိအစာမစားပဲနေနိုင်ကြတယ်လို့သိရပါတယ်အခုတခါမှာတော့ရက်ပေါင်းများစွာအစာမစားပဲအသက်ရှင်နေနိုင်တဲ့တိရစ္ဆာန်တွေရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးဖော်ပြပေးမယ့်တတဝါကတော့ကလတ်အုတ်တွေပါကလတ်အုတ်တွေဟာဆိုရင်တော့သူတို့ရဲ့ဘိုးတွေထဲမှာအစာနဲ့အစီရေဓာတ်တွေကိုစုဆောင်းထားနိုင်ပါတယ်အဲဒါကြောင့်သူတို့တွေဟာပူပြင်းတဲ့တဲကန်နာရတွေထဲမှာတော့မှနှစ်လလောက်အစာမစားဘဲအသက်ရှင်နေနိုင်ကြပါတယ်နံပါတ်2တတဝါကတော့ငမန်းဖြူပါငမန်းဖြူတကောင်ဟာဆိုရင်တော့တစ်နှစ်ကိုအစာ7တန်ခန့်စားတောင်းနိုင်ပါတယ်ညတော့အဖြစ်ငမန်းဖြူတကောင်ကအစာတစ်ချိန်စားပြီးတိုင်းအချိန်3လလောက်ကြာတဲ့အထိအစာမစားဘဲနေနိုင်တယ်လို့သိရပါတယ်။နံပါတ်3တတဝါတွေကတော့ပင်ကွင်းတွေပါ။ပင်ကွင်းတွေဟာဆိုရင်သူတို့ရဲ့ဥချရည်ရာသီရောက်တဲ့အခါမှာတော့ဥမပေါက်မချင်းသူတို့ရဲ့ဥရီကိုဆောက်ရှောက်တတ်ကြပါတယ်။သူတို့ရဲ့ဥရီနားကနေတဖဝါမှမခွာကြပါဘူး။အဲ့ဒီကာလအတွင်းမှာဆိုရင်တော့အလွန်အေးတဲ့ရာသီဥတုကိုတော့အန်တုပြီးဘာမှမစားကြပါဘူးတဲ့လေးကောင်မြောက်ကတော့စပက်ကြီးမွေဖြစ်ပါတယ်စပက်ကြီးမွေတွေဟာဆိုရင်တော့သူတို့ရဲ့ဇီဝဖြစ်စဉ်တွေအရအစာချေနှုတ်မြှင့်ကွေပါတယ်စွမ်းအင်ကိုလုံလောက်စွာနဲ့ထိမ့်သိမ့်နိုင်စွမ်းမြင့်မားတာကြောင့်အစာတစ်ခါစားပြီးတဲ့အခါတိုင်းနောက်ထပ်6လလောက်စားမစားပဲနေနိုင်ကြပါတယ်ငါးကောင်မြောက်ကတော့ကုန်းလိပ်တွေပါကောင်းလိုက်ကြီးတွေဟာဆိုရင်တော့ဇီဝပြောင်းလဲမှုနှိမ့်ွေတဲ့အပြင်ရေဓာတ်ကိုထိမ့်သိမ့်နိုင်စွမ်းရှိကြပါတယ်ရေဓာတ်ကိုထိမ့်သိမ့်နိုင်စွမ်းမြင့်မားတာကြောင့်တစ်နှစ်ပတ်လုံးအစာမစားဘဲနဲ့အသက်ရှင်နေထိုင်နိုင်ပါတယ်ချက်ကောင်မြောက်ကတော့မိချောင်းတွေပါပြိသက်ကြီးတွေမိချောင်းတွေမလုံမရှက်ဘဲနေတာကိုတွေ့ဘူးကြမယ်လို့ထင်ပါတယ်အဲ့ဒီလိုနေတာကသူ့ရဲ့စွမ်းအင်ကိုထိမ့်သိမ့်ထားနိုင်တာကြောင့်အစာမစားဘဲ၃နှစ်လောက်အထိနေနိုင်တယ်လို့ဆိုပါတယ်နံပါတ်ခုနှစ်ကတော့ရေပောက်တင်တွေပါရေပောက်တင်တွေဟာဆိုရင်တော့ဓာတ်ပူးရို့လိုအကောင်တွေပဲဖြစ်ပါတယ်အစာရေစာရှားပါတဲ့ချိန်မျိုးတွေမှာဆိုရင်သူတို့ရဲ့ cell tissue တွေကိုပြန်လဲစုပ်ယူပြီးစားသုံးကြပါတယ်သူတို့တွေဟာဆိုရင်တော့ပြင်ပအစာမစားဘဲ7နှစ်လောက်အထိအသက်ရှင်နေနိုင်တယ်လို့လည်းသိရပါတယ်နံပါတ်၈ကတော့ဝတ်ဝင်တွေပါဝတ်ဝင်တွေဟာဆိုရင်တော့ခန္ဓာကိုယ်အလွန်ကြီးမားကြပြီးအစာလဲတောင့်ညံ့ကြပါတယ်ဝဝင်နေစောင်းခိုးရဲဆိုတာကိုတော့ပြိသက်ကြီးတို့ကြားဘူးကြမှာပေါ့ဟုတ်ပါတယ်ဝဝင်နေတော်တော်များများကတော့စောင်းရည်ဒီမှာအစာရေစာရှားပါလွတ်နာကတကြောင်သူတို့ရဲ့သဘာဝကိုကအစာမစားဘဲနဲ့၃လခန့်နေနိုင်ပါတယ်နံပါတ်၇ကတော့ပင့်ကူတွေပေါ့ပင့်ကူတွေအတွက်ကတော့အစာရှာဖွေရတာတော်တော်ကိုခက်ခဲပါတယ်ဒါပေမဲ့လည်းစိတ်ပူစရာတော့မရှိပါဘူးသူတို့တွေရဲ့ခန္ဓာကိုယ်ကအစာမစားဘဲနဲ့၃လခန့်နေ၄လအထိနေလို့ရပါတယ်။တခါတလေမှဆိုရင်တော့တစ်နှစ်လောက်အထိအသက်ရှင်တန်နိုင်တယ်ဆိုပြီးတော့လည်းသိရပါတယ်။နောက်ဆုံးတတဝါတွေကတော့ဖားရီပါ။ဖားရီဟာဆိုရင်တော့ကုန်းနေရည်ရည်တတဝါတွေဖြစ်ကြပါတယ်။သူတို့ကတော့ရေစက်တွေရေကန်တွေနားမှာအများဆုံးတွေ့မြင်ကြရလိမ့်ရှိပါတယ်။သူတို့တွေကတော့အစာမစားဘဲနဲ့၄လအထိနေထိုင်နိုင်တယ်လို့လည်းသိရပါတယ်။ရပောင်းများစွာအစာမစားဘဲအသက်ရှင်နေထိုင်နိုင်တဲ့တိရစ္ဆာန်တွေရဲ့အကြောင်းကိုဖော်ပြပေးသွားပါတယ်။နောက်တစ်ခေါက်တည်းမှာလည်းဘယ်လိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေလာအောင်လဲဆိုတာကိုစောင့်ကြည့်ပေးပါအောင်နော်။